အလုံးပဲမင်္ဂလာပါဗျကျွန်တော်တော့ EFIဆ တဲ့မြန်မာကျွန်တော်ကခွန်နာကျော်ကြီးပေါ့နော်ခွန်နာကျော်ကြီးမန္တလေးကဖြစ်ပါကြကျွန်တော်ကတော့စာပေရန်ထရိနာကျော်ကြီးဖြစ်ပါကြကျွန်တော်ဒီနေ့မှာကျွန်တော်လိုင်းမောကနေပြီးတော့လိုင်းမောကလေ့လာနေကြတဲ့ဝမ်းဆော့ဆရာညီကိုတွေကိုကျွန်တော်ဤပညာလေးပေါ့နော်တို့ကျွန်တော်မျှဝေပေးကြလေးရှိရပေါ့နော်အဲ့အလေးကဘာဖြစ်မလဲဆိုရင်ကျွန်တော်တို့ YAMAHA MSlaz ပေါ့နော် YAMAHA MSlaz လေးရကျွန်တော်တို့ကဖောက်ဖြုတ်ပုံလေးကိုဖြုတ်ပုံဖြုတ်နည်းလေးကိုစနေတကျဖြုတ်ပုံဖြုတ်နည်းလေးကိုကျွန်တော်မျှဝေပြီးမှပြောပါတယ်ဗျလိုင်းမောလေးလာနေကြတဲ့ဝမ်းဆော့ဆရာညီကိုတွေအတိသေးတဲ့ဝမ်းဆော့ဆရာကြီးအတွက်တာကျွန်တော်ယူညွှန်ပါတယ်တီဗီသားဆရာကြီးအတွက်ကတော့ကျွန်တော်မလိုဘူးပေါ့နော်အဲ့အလေးကိုကျွန်တော်အတိအကျလူများများသိတော့အောင်ကျွန်တော်ဒီဗီဒီယိုလေးကိုဝါရှော့ဆရာကူရဲကိုလိုင်းလေးများများ share ထည့်ပေးကြပါနော်အဲဒါဆိုကျွန်တော်လည်းအတူ live ပြီးတော့လေးလာလိုက်ကြအောင်နော်ဒါလေးကတော့ YAMAHA MSlaz လေးပေါ့နော် MSlaz လေးရဲ့ဖောက်ကိုကျွန်တော်တို့စီယိုနေလို့ပြင်တာပေါ့နော်အဲ့ဒါလေးကိုဖောက်ပုံဖြုံလေးကိုကျွန်တော်စနစ်တကျလေးကြည့်အောင်ကျွန်တော်ညှို့ပေးမယ်ပေါ့နော်ညာလေးတဲ့အမ်စလာရဲ့ပေါက်မှာကျွန်တော်တို့ဖောက်ဆောက်ထိုးလေးပေါ့နော်ချော်ပါဆောက်ထိုးလေးသူကဖြစ်တယ်နော်အဲ့ကြတော့သူဆရာတွေကဖောက်ဆောက်ထိုးဖြစ်တဲ့အခါကျဖြိုးရဟိုခက်ခဲလေးကြီးရှိမှဆိုလို့ကျွန်တော်ကမတည်သေးတဲ့ဝမ်းဆော့ဆရာတွေကိုပြောတာပါနော်တီတီဗီသားဝမ်းဆော့ဆရာတွေကတော့သူ့ဆရာကြီးတွေကြောင့်ဒါကြီးမလိုဘူးပေါ့နော်ဒါမတည်သေးတဲ့ကျွန်တော်ဝမ်းဆော့ဆရာညီငယ်လေးတွေကိုကျွန်တော်ကမိပညာလေးမျှဝေပေးတာပါဒါလေးကိုကျွန်တော်ဖောက်ဖြုတ်ဖို့ဖြုတ်နည်းလေးကိုကျွန်တော်မျှဝေပေးမယ်နော်ရကျော်နေစရာဟောက်ကင်တာကိုအောက်ဆော့ကြအောင်ကျော်ဆော့တော့ကျော်ဒီကအပွားနယ်လေးကိုကျွန်တော်တို့အရင်ချော့မယ်နော်နက်ကောင်းပါရင်လားဒီမှာအောက်မှာနက်ကောင်းလေးပါရနော်အဲ့မှာနက်ကောင်းလေးပါနော်အဲ့နက်ကောင်းလေးကိုကျွန်တော်တို့ဖြောက်အောင်လို့ဖြောက်ညလေးမှပြန်မထက်ကြည့်လို့ကြည့်လို့ဒါက16ဟုတ်လို့16လာဒါကြီးဟုတ်တယ်16တောင်းချောင်းမယ်တခြားပြုတ်ซีดอซีดอนี่ကျွန်တော်တို့ကနီးတူတာပဲဒီဝါစီလေးကိုကျွန်တော်တို့ကလောက်ထုတ်လိုက်ဝါစီပဲလေနော်အဲ့အောင်မှာကျွန်တော်တို့ကဒီမှာကလေးကလေးပါတယ်အဲ့ကလေးလေးကိုကျွန်တော်တို့ဖြုတ်အောင်ထုတ်ပြရမယ်ကျွန်တော်တို့ကဒီကောင်လေးကိုကျွန်တော်ကဆက်ပြီးဆွဲလိုက်တာနဲ့ကျွန်တော်က YC ချွတ်လို့ရတယ်နော် YC ချွတ်မယ်ဆိုရင်လည်းကျွန်တော်တို့ကဒီဘက်ကသူက what
just so that I don't write Yalu. You barely bought it, Alu, General Rua, Lene, Pavido, Rua, Chula. So be why, General Rua, Jane Haru, General Rua, Cholu Yari, you know, no white, Bazin, Russia. So that come, my General Rua, do I be Madi Uzulusian, General Rua, Mabi Kabulu, you know, Mabi Rua, General Rua, Jibulia, Ben, Bea, Yentere, Ali, Bull Lady Bari, Washa Lady Bari, Ali, who. ထုတ်တဲ့အခါမှာမှတ်ထားဖို့လိုရနော်ကျွန်တော်တို့ဝါစီထုတ်လို့ရပြီနော်ဝါစီရပြီအဲဒါဆိုရင်ကျွန်တော်တို့ဒါတွေကတော့ထုတ်လိုက်ပါဒါဆိုရင်ကျွန်တော်တို့ကဝါစီလဲမယ်ဝါစီလဲပြန်နေကျွန်တော်စီစီပါလေးပြန်ချိန်ပြီးကျွန်တော်တို့ဒီပေါင်းတော့ထုတ်လို့ရပါနော်ပေါက်ကအတချောင်းနဲ့တချောင်းမတူဘူးနော်မှတ်ထားဖို့လိုရနော်တချောင်းနဲ့တချောင်းကဒီပေါက်နှစ်ချောင်းမှာကျွန်တော်တို့ဘယ်ညာမတူဘူးဘယ်ညာမတ
တယ်ပေါ့နော်ဒါလေးဆိုရင်ကျွန်တော်တို့ကပဲထားပေးရမယ်သူ့ဟာလည်းသူတချောင်းနဲ့တချောင်းနဲ့တချောင်းမတူဘူးဆိုတာကျွန်တော်တို့ဒီဘက်မှာလို့လို့ရှင်ဒီမှာဒီမှာ supply နေပါဒီကောင်မှာဆိုရင်ဒီကောင်ကအတွင်းဝင်နေတဲ့အတွက်သူကဒီမှာဂျင်းလို့လာဒီကောင်ကနှာကောင်နဲ့ဒါနဲ့ဒီကောင်ကဘုတ်နဲ့ဒီလိုလာတယ်ပေါ့နော်ဒါဆိုရင်ဒီ supply အပေါ်တဲ့ဟာကကျွန်တော်တို့ကဘယ်ဘက်ကအချောင်းပေါ့နော်ဒီပုံစံတိုင်းလာရင်ဒီကောင်ကညာဘက်ကအချောင်းပေါ့နော်ကျွန်တော်တို့အဲ့ဒါလေးကိုမှတ်ထားဖို့လိုရနော်ဒါဆိုရင်ကျွန်တော် line မွားကြည့်နေတာ one shot ဆရာညီပေါ်တယ် Yamaha MSlaz ရဲ့ pause တော့ဘူး pause တော့ပြုတ်ပုံပြုံလေးကိုဒါကငားလိုက်ကြလိမ့်မယ်လို့သိသွားကြလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ